မှာကျတော့ဒီဂျပန်လေးကိုသူရဲ့ teams လေးပေါ့ဂျပန်လေးနဲ့ကိုစားပြတာပေါ့ကိုကကျတော့အဲ့လိုနေဂျပန်လေးနဲ့တင်စားထားပေါ့ကိုကနေဂျပန်အရင်ကြိုက်တယ်ကိုကတော့အဝါဆိုတော့လည်းကြိုက်တာအဝါဆိုတော့ကြိုက်တာပဲဒါပေမဲ့သူရဲ့တဘာဝကလည်းအဲ့လိုစလည်းလာတယ်ပြလို့ရှိရင်အဲ့လိုဒီကားထဲမှာဆိုရင်သူ့အတိတ်ပဲနဲ့သူရှိရဲ့ဒီလင်းရောင်ရှိရဲ့ဘက်ကိုသူကလိုက်ပြီးတော့ပြန်ပြေးရပေါ့နော်အဲ့လိုမျိုးပဲကိုကအဲ့လိုလိုက်ပြီးတော့တရားလိုအချက်ကိုလိုက်ပြီးတော့ဖြည့်ဆည်းပေးတဲ့အဓိကတော့ကိုကအဲ့လိုအငြိမ်ပေါ့နော်သူများပြောတာအဲ့လိုနားထောင်ပေးရယ်ဟိုသူများဟိုဘယ်လိုပြောပြမလဲညာကိုကမသိတာကိုကသိအောင်လုပ်ပေးနိုင်တယ်ပေါ့เนาะအဲ့လိုမျိုးကောင်မလေးပေါ့နည်းနည်းတင်းနေတဲ့ကောင်မလေးဒီမှာဖွင့်နေတာခဏပဲဆုံးသွားတော့အကျိုးမရှိဘူးတချမ်းကြီးဖြစ်နေတယ်ဟုတ်ကွာအတွက်ကိုအညာအဲ့ဒါတော့ production ပိုင်းနဲ့ပြောတာကောင်းမှာအဲ့ဒါတော့လည်းသိမသိဘူးကိုပြောတဲ့ချိန်မှာကျတော့အတူကဒီ production တွေကတောက်လျှောက်လွဲနေတော့ကဲဒီကောင်မှာတော့ဆုံးကြမယ်ဆိုပြီးတော့လာပြောတဲ့ချိန်မှာဟုတ်ပြီအဲ့ဒါဆိုလက်တွဲဖြစ်ဖို့ပေါ့နော်အတူကတော့ PN director comment တွေကလည်းဆုံးတယ်ဆုံးပြီးတဲ့ခါကျတော့လေအတူကလည်းရိုက်ချင်တယ်ကြောင်ညာမှာပဲဆုံးပြီးတော့လေကိုမြားလည်းရိုက်ချင်တယ်ပြီးတော့ဇလန်းလေးကလည်းချစ်စရာလေးပေါ့နော်ကိုနေရမယ့်နေရာလဲကိုနေရာတသက်ကလေးအလိုလိုအမြင်လေးအလိုလိုလေးဆိုတော့ချစ်စရာလေးပေါ့နော်ဇလန်းလေးကလည်းဆိုတော့တွဲဖြစ်မှာဟုတ်